တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်စုလိုက်ပါတယ်။ကျွန်တော်ရဲ့စက်ပြီးမှကတော့ Horror Anime ဖြစ်တဲ့အနာသားရဲ့ Episode 10ပဲဖြစ်ပါတယ်။အာယာနုနဲ့ယူမီရဲ့အကူဖြစ်သူတို့ကဖြစ်ရဆိုကြောင်းပြိုင်နဲ့တည်ဆုံခဲ့ကြတယ်။အကာဆာဝါကတော့လွန်ခဲ့တဲ့နှစ်ကကူချီနဲ့ဆုံခဲ့ဘူးတာကိုသတိရနေခဲ့တယ်။အဲ့လိုနဲ့အခန်း3ရဲ့နွေရသည်ခီးသွားတဲ့နေ့ကိုရောက်လာခဲ့တယ်။ခမ်းမရှိမှာအခန်း3ကအကြောင်းသားရီချီဘီကီနဲ့ဆယ်မမီဂါမီတို့ကြောင်းနေကြကမိုချီကအမှတ်ရဓာတ်ပုံရိုက်ဖို့ပြောတယ်ဓာတ်ပုံရိုက်ပြီးတော့ခမ်းမထဲကိုဝင်ခဲ့ကြပြီးမနဲ့ဖြန့်ကြရင်ဖျားချမ်းကိုသွားပြီးငါတို့တွေဘေးကင်းဖို့ဆူတောင်းကြမယ်လို့ဆယ်မမီဂါမီကပြောတော့ကြောင်းသားတွေလည်းလက်ခံလိုက်ကြတယ်တော်တော်လာတဲ့ခမ်းမပဲဆရာအဲ့ဒါကအလှရှင်တူလူထားတာလေကျောင်းကအဖွဲတွေတုံးဖို့အတွက်တင်းတော်မယ်လို့ထင်တယ်အဲ့အချိန်မှာပဲချက်ဆောင်လင်မယားကကြောင်းသားတွေကိုကြိုးဆိုးတယ်အခန်းတစ်ခန်းထဲမှာတော့ကိုဝီချီတို့ကမိုချီပြန်လာတဲ့တိတ်ခွေကိုဆက်ပြီးဖွင့်ကြတယ်ငါအရေးကြီးဆုံးအပိုင်းကိုပြောမယ်ငါတို့တောင်ချီကိုရောက်တော့အကိစ္စကစဖြစ်တယ်အဲ့ဒါကအပြင်ကတောအုပ်ထဲမှာဖြစ်ခဲ့တာပဲအခန်းကចောင်းသားတယောက်နဲ့ငါနဲ့စကားများခဲ့ကြတယ်သူနဲ့ထိုးချိတ်တဲ့အထိဖြစ်ခဲ့တယ်ပြီးတော့သူလဲချသွားပြီးမလုတော့ဘူးတေချာကြည့်လိုက်တော့အနီးကတကိုင်းနဲ့ထိုးမိပြီးတေသွားခဲ့တာပဲငါလဲကြောက်ကြောက်နဲ့ငါတို့နေတဲ့ခြံထဲကအခန်းထဲကိုပြေးလာခဲ့တယ်ငါတို့တွေနောက်ထပ်တညထပ်တဲပူဆရာကဆုံးဖြတ်ခဲ့တယ်မိုးချိုးပြစ်ခံရတဲ့ကိစ္စနဲ့ကြောက်ထဲကိုပြုတ်ချတဲ့ကိစ္စတွေအတွက်ရဲတွေကငါတို့ကိုလာရှာတယ်ငါတို့ကိုမေးခွန်းနေလဲအများကြီးမေးတယ်ဒါပေမဲ့ငါနဲ့ရှန်ဖြစ်ပြီးသေသွားတဲ့ကြောင်းသားအချမ်းကိုတော့ပြတ်မထွက်ခဲ့ဘူး။နောက်တနေ့အဲ့ဒီအလောင်းကိုပြန်ရှာဖို့တော်ရဲကိုပြန်သွားတော့အလောင်းကမရှိတော့ဘူး။ငါလဲကြောင်သွားပြီးတခြားလူတွေကိုငါနဲ့ရှန်ဖြစ်ခဲ့တဲ့ကြောင်းသားတယောက်ချမ်းကိုလိုက်မေးတော့လူတိုင်းကငါ့ကိုယူသွားပြီလို့ထင်နေကြတယ်။နေမေးတာဘာတူလဲ။အဲ့လိုနာမည်မျိုးနဲ့လူတယောက်မှမရှိဘူးဆိုပြီးပြောကြတယ်။ပြီးတော့ခီးထွက်တဲ့လူအစီအတွက်ကကြောင်းသား16ယောက်ပဲ။20မဟုတ်ဘူးလို့ပြောကြတယ်။အဲ့တော့မှငါစဉ်းစားမိတာကငါတက်ခဲ့မိတဲ့လူကပုံနေတဲ့ကြောင်းသားပဲ။ငါကလူတယောက်ကိုတက်ခဲ့မိတာကြောင့်ငါအဖြစ်ကိုဝန်ခံဖို့အတန်အတွင်းခဲ့တာ။ကြောင်းကလူတွေကအဲ့ဒီကိစ္စကိုမမမိကြတော့ဘူး။ငါလည်းမချခင်မေးသွားလိမ့်မယ်။အဲ့ဒါကြောင့်မမေးခင်မှာမင်းတို့တွေးချုပ်နေရတဲ့ဖြစ်စဉ်ကိုရှင်းအောင်ဘယ်လိုလုပ်ရမလဲဆိုတာကိုပြောပြချင်လို့အဓိကမင်းတို့မှတ်ထားရမှာကလူသေးတွေကိုပြန်သိအောင်လုပ်ရမယ်။အဲ့ဒါကဖျက်ဆိုကိုရှက်တဲ့နဲ့နီးပဲတိတ်ခွေကရှက်သွားခဲ့တယ်လူသေးရဲ့နာမည်ကိုလည်းမသိလိုက်ရပါလားဒါဆိုရင်ဖျက်ဆိုရက်သွားခဲ့တာအဲ့ဒါကြောင့်ပေါ့ဟုတ်တယ်လူသေးကပုံမှန်လူတွေနဲ့ခွဲဖို့ခက်တယ်သူတို့ကိုသူတို့တိတ်သွားမှန်းတော့မသိကြဘူးငါတို့တမ်းမှလည်းလူပိုကြောင်သားကြောင်နေလောက်ပြီးထင်တယ်ငါတို့သူ့ကိုဘယ်လိုရှာရမလဲရှာပြီးဖာလို့မှလည်းလူသေးကိုတတ်မလို့လားမင်းရဲ့အတန်းဖောက်ကိုတတ်ရဲလားတက်ရှိလို့ကိုဝီချီကမေးလိုက်တော့အကုန်လုံးကငြိမ်သွားကြတယ်ညစာစားပွဲမှာကူချီတို့ကလူသေးဘသူဖြစ်နိုင်မလဲဆိုတာကိုတိုင်ပင်နေကြတယ်။အဲ့ဒီအချိန်မှာအကာဆာဝါကပြောဆက်ရှိတယ်ဆိုပြီးဆီယမမီကာမီစီကိုခွင့်တောင်းတော့ခွင့်ပြုပေးလိုက်တယ်။ငါတို့တွေမေလာကစပြီးကန်ဆုံမှုတွေကြုံခဲ့ရတယ်။ကျောင်းလုံးဂျုံရင်တာဝန်ခံတယောက်အနေနဲ့တာဝန်မကျေခဲ့လို့အားလုံးကိုတောင်းပန်ပါတယ်။ရှင်းရှင်းပြောရရင်ဖျက်ဆူကြီးဖြစ်လာရတဲ့အကြောင်းကမီဆာကီရဲ့ပြောကမကင်ဘူး။မီဆာကီသားမရှိရလူရဲ့နေရာကိုတာဝန်ချေရင်အခုလိုဖြစ်လာမှာမဟုတ်ဘူးခဏနေပါအောင်အဲ့လိုဖြစ်တာကမီဆာကီကြောင့်လို့ပြောလို့မရဘူးမီဆာကီနဲ့ကိုဝီချီတို့ကမှပတ်သက်ခဲ့ရင်လူသေးတွေဖြစ်လာမှာမဟုတ်ဘူးအဲ့လိုဖြစ်လာရတဲ့တရားခံကမီဆာကီပဲအဲ့ဒါဆိုရင်နင်ကမီဆာကီကိုဘာလို့စေချင်တာလဲအတန်းထဲကလူတွေကိုတောင်းပန်ရမယ်နင်ဘသူကိုမှတောင်းပန်စရာမလိုဘူးမီဆာကီဒါပေမဲ့မီဆာကီလည်းတောင်းပန်ပါတယ်ဒါတွေကငါကြောင့်ဖြစ်လာရတာပါလို့တောင်းပန်လိုက်တယ်တက်ရှိလည်းဒေါသထွက်ပြီးလူသေးကိုတတ်ရမယ့်အကြောင်းရောင်ပြီးထွက်သွားလို့ကိုဝီချီကတားလိုက်ရတယ်အဲ့ချိန်မှာဝါကူအီကရုတ်တရက်ရင်ကျက်ယောဂါထလာတယ်ချီဘီကီကစိတ်ကုန်နေတာကိုတွေ့တော့လူနာတင်ငါးကိုခေါ်ဖို့လုပ်ပေမဲ့ခြံဆောင်မိမရောက်လာပြီးဖုန်းလိုင်းတွေကမနေကနေကပြတ်နေကြောင်းပြောပြကကျောင်းသားတွေရဲ့ဖုန်းကလည်းလိုင်းပြောင်းနေခဲ့တာကြောင့်ချီဘီကီကိုယ်တိုင်ကမောင်းဖို့ဖို့ဆုံးဖြတ်လိုက်တယ်ကျောင်းသားတွေကကုတ်ခန်းကိုပြန်ခဲ့ကြပြီးမီဆာကီကခုနကသူ့ကိုကောက်ွယ်ပေးခဲ့လို့ကိုဝီချီကိုကျေးဇူးတင်ကြောင်းပြောတယ်နောက်ပြီးသူ့ရဲ့ခန်းကိုလာခဲ့ဖို့နဲ့ဓပုံတွေကြည့်ချင်ကြောင်းပြောတော့ကိုဝီချီလည်းမီဆာကီရဲ့အခန်းကိုရောက်သွားခဲ့တယ်ပုံတွေကိုဘယ်ကတွေ့ခဲ့တာလဲအိမ်ကစတိုခန်းကပဲငါအဖွားရှာပေးခဲ့တာလေအဲ့ဒီအခန်းကအရင်ကငါတို့ရဲကိုနေခဲ့တာဓာတ်ပုံရဲ့နောက်ကျောမှာ1983အခန်း3ရဲ့လူအလုံးလို့ရေးထားတယ်။မီဆာကီကမျိုးလုံးကကိုဆွတ်လိုက်တယ်။ဘသူကယူမီယာမှာမီဆာကီလဲဒီတယောက်ထင်တယ်သူ့ပုံကတခြားလူတွေနဲ့ရှင်ရင်ဝါနေတယ်။သူခြားတဲ့အကြောင်းတွေရောမြင်မိသေးလား။ဘာအကြောင်းလဲ။ငါတော့မတွေ့မိဘူးကိုဝီချီ။မီဆာကီကမျိုးလုံးကကိုပြန်တက်လိုက်တယ်။ဒီပုံကနင်းမေရဲ့ပုံလား။အေးဟုတ်တယ်။နင်းမေနဲ့အတော်ကယူချင်းစင်တယ်နော်။နင်းအတော်ရဲကိုကပကြီဆွဲတာမလား။အေးအဲ့ဒါကသူ့ရဲ့အလုပ်ပဲ။အော်ဟုတ်လား။ငါတို့စင်းရုံမှာစတွေ့တော့နင်းညမဝန်ွက်ဆုံးသွားလို့အယုတ်တယုတ်ယူသွားပေးတာမှတ်မိတယ်မလား။အေးရှင်းပြရမှာတော့နည်းနည်းရှုပ်တယ်ငါမေခီရီကာရဲ့နာမည်အရင်ကယူကီရိုလို့ခေါ်တယ်ငါညီမမီဆာကီရဲ့အမေနာမည်ကမစ်ဆူရိုငါမေနဲ့အတော်ကအမွှားလေးလေသူတို့တွေအိမ်တော်ကြခဲ့ပြီးတော့ငါတော်မစ်ဆူရိုကအမွှားလေးကိုမွေးခဲ့တယ်တနေ့လောက်ကြာမှာငါရဲ့အမေယူမီယူလဲကလေးရခဲ့ပေမဲ့အသက်မရှင်ခဲ့ဘူးငါမေလဲစိတ်ကြယောဂါရခဲ့တယ်အဲ့ဒီချိန်မှာငါတော်ကစီးပွားကြနေပြီးငါမေရဲ့စိတ်ကိုနှစ်သိမ့်ပေးဖို့အပေးယူတစ်ခုလုပ်ခဲ့တယ်ငါတော်မွေးခဲ့တဲ့အမွှားထဲကတရားကိုငါမေစီကိုမွေးစားဖို့ပေးခဲ့တယ်ငါညီမမီဆာကီကိုမပေးဘဲနဲ့ငါ့ကိုပေးခဲ့တာပေါ့ဒါဆိုရင်နင်ကမွေးစားသမီးပဲအေးငါအစင်ကမသိပေမဲ့ငါလေးတန်းရောက်တော့ငါအဖွားကမတော်တဆပြောမိသွားတယ်လေငါမေလည်းစိတ်ညစ်သွားခဲ့တာပေါ့နောက်တော့ငါကအမေရှင်ကိုတွေ့ချင်တဲ့အကြောင်းပြောတော့သူမကအကျံဝမ်းနေသွားတယ်နောက်ပိုင်းငါညီမမီဆာကီနဲ့ခဏခဏတွေ့ဖြစ်ခဲ့ကြတယ်မကြာခဏဆိုသလိုငါအိမ်ကိုသူခိုးပြီးလာတတ်တယ်ငါအိမ်ကအယုတ်တွေကိုလည်းကြိုက်တယ်လို့ပြောတော့သူ့ကိုမွေးနေ့လက်ဆောင်ပေးဖို့အတွက်အယုတ်တွေစီစဉ်ခဲ့တယ်ဒါပေမဲ့ရှစ်တန်းတက်ပြီးမကြခင်ယုတ်တရက်သူမဆုံးပွားသွားတယ်အော်အဲ့ဒါကြောင့်အယုတ်ကိုပေးဖို့စီရင်ကိုသွားခဲ့တာကိုအေးဟုတ်တယ်ငါတို့စတွေ့တဲ့တုန်းကဟိုကိစ္စကြီးတောင်စနေပြီလို့နေပြောခဲ့တာလေအဲ့တုန်းကအဲ့ဒီအကြောင်းကိုဘာလို့မပြောပြခဲ့တာလဲအဲ့တုန်းကအဲ့ကိစ္စကိုမယုံကြည်နိုင်ခဲ့ဘူး
မီဆာကီသိခဲ့တာအတိတ်ပဲမရှိတဲ့ဂျင်စာတချို့ကြောင့်ဖြစ်ရတာဆိုတာကိုမြုံနိုင်ခဲ့တာလေအဲ့ဒါကြောင့်မို့လို့ပြောမထွက်ခဲ့တာဧပြီလမှာသိခဲ့တဲ့မီဆာကီဟာဖျက်ဆိုးကြောင့်ပထမဆုံးသိခဲ့ရတာလို့တော့မပြောချင်ပေမဲ့အဲ့ဒါပါအမှန်ဆိုရင်ဖျက်ဆိုးကဧပြီလမှာစဖြစ်တာပဲမေလမှာဖျက်ဆိုးစခဲ့တာလို့အားလုံးကထင်နေကြတာလူပိုကျောင်းသားကယူမီယာမမြောက်ပိုင်းကျောင်းကိုငါရောက်မလာခင်ခနဲ့ကအခန်းတုံးမှာရှိနေပြီပေါ့အဲ့ဒါကြောင့်ငါကလူတင်မဟုတ်ဘူးလို့နေကသိချပေါက်ပြောခဲ့တာပဲအေးအဲ့ဒါကြောင့်လည်းပါတယ်ဒါပေမဲ့အဓိကအကြောင်းရင်းကရှိသေးတယ်အဲ့ဒါကပါလဲအဲ့ဒါကငါရဲ့မျက်လုံးကြောင့်ပဲငါရဲ့အရှုံးမျက်လုံးကနင်းဟာလူတင်မဟုတ်ဘူးဆိုတာကိုပြောပြနေတယ်နင်းမျက်လုံးကဘာတွေကိုမြင်နေရလို့လဲငါမြင်ရတာကတေချင်းနဲ့ဆိုင်တဲ့အကြောင်းတွေပဲဘလို့အကြောင်းမျိုးလဲငါရဲ့ညာဘက်မျက်လုံးနဲ့မမြင်ဘူးတဲ့အကြောင်းပဲအနီရောက်အပြောင်နေလည်းမဟုတ်ဘူးဂျိန်ဘယ်ခင်းတဲ့အကြောင်းမျိုးပဲအဲ့ဒီအကြောင်းကလူသေးတွေမှာပဲတွေ့ရတာလားတင်နေတဲ့လူတွေမှာထင်ရှားပြီးနင်မကောင်းဖြစ်နေတဲ့သူတွေမှာတော့မထင်မရှားတွေ့ရတယ်နင်ဆိုလိုတာကဘသူကတိတ်တော့မယ်ဆိုတာကိုနင်ကသိနိုင်တယ်ပေါ့ဟုတ်လားဒါဒီကောင်ကဘာလို့မြင်နေရလဲဆိုတာကိုနင်းနားမလဲဘူးဟုတ်တယ်မလားအေးဟုတ်တယ်ငါလည်းပဲမမြင်ချင်းပေမဲ့လက်ခံလိုက်ရတယ်ငါညီမကိုတော့ဒီကြောင်မပြောပြခဲ့ဘူးဘူးအဲ့ဒါကြောင့်ငါတသက်လုံးဒီမျက်လုံးကကိုဖုံးနာခဲ့တယ်လွန်ခဲ့တဲ့26နှစ်ကဓာတ်ပုံကိုငါချစ်ချင်ခဲ့တာကလည်းအဲ့ဒါကြောင့်ပဲနင်ပြောတဲ့အချောင်ကိုဒီဓာတ်ပုံထဲကယူမီယာမမီဆာကီစီမှာတွေ့ရလားအေးဓာတ်ပုံထဲမှာအဲ့ဒီအချောင်ကိုပထမဆုံးတင်းတင်းကြပ်ကြပ်တွေ့ရတာတေချင်းရဲ့အချောင်ကိုနင်းစီမှာမတွေ့ရလို့နင်ကလူတင်မဟုတ်မှန်းငါသိရတာပေါ့နင်ကလူပုံမဟုတ်ဘူးကူဝီချီအဲ့လိုနေနဲ့လူတေကနင်မဟုတ်ဘူးဆိုတာကိုလည်းကိုကိုသိခဲ့တာမလားမီဆာကီအဲ့ဒါဆိုရင်အတန်းတဲကလူပိုကဘသူလဲဆိုတာနင်သိနေပြီသားပေါ့ဟုတ်လားကျောင်းမှာငါရဲ့မျက်လုံးကိုအမြဲတမ်းဖုံးနာခဲ့တယ်ဒါပေမဲ့လူသေးကဘသူလဲဆိုပြီးနင်ခုံမှရှိခဲ့တယ်လေမီဆာကီငါသိလဲထူးမဲ့လို့မထင်လို့ဒီတိုင်းရေးခဲ့တာလူသေးကဒီခီးမှာပါလာတာလားမီဆာကီလူပိုကဒီကိုပါလာတယ်ကူချီကမီဆာကီကိုလှမ်းဆွဲလိုက်ပြီးလူသေးကဘသူလဲသူကအဲ့ချိန်မှာပဲတက်ရှီကတကားကိုအတင်းဖွင့်ပြီးဝင်လာခဲ့တယ်သူကဆာကာကီဆာကာကီဆိုပြီးစကားတွေထက်ကကြောက်လန့်နေပြီးငါတော့လူမားပြီထင်တယ်အဲ့လိုပြောလိုက်ကမိုးရီထဲမှာတော့လဲကြနေတဲ့ဆာကာကီကိုတွေ့လိုက်ရတယ်အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲချီးကျူးတင်ရှိပါတယ်